Plastic ကို နေရာတိုင်း မှာ တွေ့ နေရ ပါတယ် လေ ထဲ မှာ ရေ ထဲ မှာ မြေ ကြီး ထဲ မှာ နောက် ခန္ဓာ ကိုယ် တွေ ပေါ် မှာ ပါ ဒါ က လေး နဲ့ ထား မယ် ပြဿနာ တစ်ခု ပါ Plastic မိုက် တွေ က ပတ်ဝန်း ကျင် အတွက် ရော ကျမတို့ အတွက် ပါ မကောင်း တဲ့ အရာ ပါ Plastic ပြဿနာ ကို ဖြေရှင်း ရ မယ် အစား Plastic ထုတ်လုပ် သုံးစွဲ မှု တွေ က ပို တိုးလာ နေ ပါတယ် ကမ္ဘာ တဝန်း လုံး မှာ တစ် နှစ် ကို Plastic တန် ချိန် ပေါင်း တန် 400 ကျော် ထုတ်လုပ် နေ ပါတယ် 2025 ခု နှစ် မှာ တော့ ထုတ်လုပ်မှုတန်ချိန်တန်း600တိရှိလာမယ်လို့မှန်းဆရပါတယ်။2019ခုနှစ်အတွင်းမြန်မာနိုင်ငံရဲ့ပလတ်စတစ်သုံးသွဲမှုကတန်ချိန်3သိန်းကျော်ပါတယ်။ဒီများပြားတဲ့ပမာဏရဲ့သုံးပုံတစ်ပုံကတော့မြေကြီးထဲမှာဒါမှမဟုတ်မြေချောင်းအင်းအိုင်တွေမှာအဆုံးသတ်ပါတယ်။ပလတ်စတစ်မိုက်တွေကိုမြစ်တွေကနေတဆင့်ပင်လယ်ထဲကိုပို့ချပါတယ်။တစ်နှစ်ကိုတန်ချိန်100တန်းလောက်ရှိပါတယ်။ဒါဟာတမိနစ်တိုင်း ကုန်တင်ကားသစ်စာပလတ်စတစ်မိုက်တွေစွန့်ပစ်နေတာပါပလတ်စတစ်ဟာသဘာဝပတ်ဝန်းကျင်ကိုဖျက်ဆီးရုံနဲ့မကပဲကျွန်တော်တို့ရဲ့အသက်တွေကိုပါဖျက်ဆီးနေတာပါကျမတို့တွေဟာတပတ်ကိုပလတ်စတစ်9ဂရမ်လောက်စားသုံးနေရပါတယ်မြို့သမီးတွေဟာပလတ်စတစ်ရဲ့ဆိုးကျိုးကိုအမျိုးသားတွေထက်ပိုခံစားရပါတယ်ကျမတို့ရဲ့ကိုယ်ခန္ဓာဟာပုံစံမျိုးမျိုးနဲ့စိတ်တောက်တံတွေ မြို့သမီးလားစင်သုံးပစ္စည်းတွေကိုမတူညီတဲ့ပုံစံနဲ့တုံ့ပြန်တဲ့အတွက်မြို့သမီးရဲ့ခန္ဓာကိုယ်ထဲမှာဒီညဉ့်ညံ့မှုတွေစုဝေးလာစေပါတယ်ညဉ့်ညံ့မှုကိုဖြေရှင်းဖို့ပလတ်စတစ်မိုက်တွေကိုမီးရှို့ကြပါတယ်ဒါပေမဲ့ကာဗွန်ဒိုင်အောက်ဆိုက်နဲ့အခြားစိတ်ဓာတ်ပေါင်းတွေလေထုထဲကိုထွက်လာပြီးညဉ့်ညံ့စေသလိုရာသီဥတုပြောင်းလဲမှုတွေကိုလည်းဖြစ်ပေါ်စေပါတယ်နောက်ထပ်ဖြေရှင်
Garo, Saton Yagai no me shiba de. Yopia ma, some tip is you re, Sangaya Gainonga, Bawin Jingo, same win Yinyan Zibare, Jilla di Damaro, Nase Yagai no Jobare. Some tip is you re go, Jelly Aton Charagale, Plastic Pietanago, Pishin Nine, Nilam Hote Bau, the Gualon Tosu Muye, Salia Gaino Gobe, Jelly Aton Chanai Madire. Gangdong Nilang Garo, Plastic Tongsue Mu, Shaw Chabu Babe. Yamanang Hale, Macha taking Gama, Plastic Tongsue Mu, Yapia Lare Nanga to Coop Chilla Babi. Yamabima, she ludanja at the Lay Shibare. Edisa, she tamburi Tongsue La Jabi. Nissin, Plastic Ye Dambubang, Nit at the Manga than Taukong Nijabare. Yamanang Ye, Plastic Pitanago Pishimbo, Pomo Gamone, my Tinsy Moon, Sumpian Nime, my Canary Shibulu at the low. Plastic and a jang, a tip in your bay mugule, near dimbo, to ye jibare. Plastic don't so much or chabu garo ye jizoma. Ludareha, plastic machine benele, Yazun nepamiazwa, nitinaga beepipare. Nemanangaha, a genoa lo, sata drigo, jine weme. Ye pian pillo yare, ye burigo dome, see away, plastic egg with dumbo, near some mesure litarigo, pian legend dumbo lo apare. Yamanang yet, plastic in itago, Pomo tishilubaga, plastic, Atlas Nyamago, download ya yuba.